တကယ်နောက်တာနော်သမီးရဲ့တိရိုက်နော်မမီးကမမီးဖြစ်ရမှာဖေသမီးလေးကိုဖေကဒါဖေစီလားမမီးပြီးတော့မမီးမီးတကယ်လို့မင်းတို့ရတပတ်တွေလဲနဲ့သမီးလေးဖြစ်ချင်တာသူကကျွန်မနာမည်ကတော့ဂီဂီပါအမျိုးသားကတော့10မြောက်ဌာနမှာဝန်ထမ်းအရာရှိတူပါကျွန်မမှာသားတစ်ယောက်သမီးတစ်ယောက်ရှိပါတယ်ကျွန်မတို့ကတော့နေတာကတော့ဒီ10မြောက်အမေရပူရဝန်ထမ်းအရာမှာနေပါတယ်အာနာမသိကြီးအချိန်ကြီးပေါ့ဒီဝန်ထမ်းအရာမှာပဲကျွန်မတို့နေပါတယ်မိသားစုဘဝကိုအေးချမ်းစွာဖြတ်သန်းနေပါတယ်အာနာသိမ့်ပြီးတဲ့အချိန်မှာစပြီးတော့ကျွန်မတို့ဒီစစ်ကောင်စီကကျွန်တော်တို့ပြည်သူတွေကိုအင်မတန်အကြမ်းဖက်တဲ့လုပ်ရက်တွေနော်ဆောင်ရွက်နေတယ်နော်ဒါကိုကျွန်တော်တို့မြန်မာကသိလို့ကဘာကသိပါနော်ဒီအကြမ်းဖက်ကျွန်တော်တို့ဒီနေ့ခေတ်သစ်ကဘာမှာအာဏာသိမ်းမှုအတွက်အာဏာသိမ်းစစ်အုပ်စုအတွက်နေရာမရှိတော့ဘူးဆိုတာကိုကျွန်တော်တို့အနေနဲ့လေးလေးနက်နက်ပြောလို့ပါတယ်ဖေဖော်ဝါရီ1ရက်နေ့မှာအာဏာစသိမ်းနေဆိုတဲ့သတင်းကြားလိုက်ကြတော့ကျမတို့တွေတော်တော်ကိုစိတ်မကောင်းဖြစ်မိတာတဲ့ဆိုင်စိတ်နာကြီးရတယ်ပေါ့ဒီစစ်အာဏာရှင်ကိုအဲ့ဒီချိန်မှာကျမတို့3ရက်လောက်နေကြတော့သူများတွေဆန္ဒထွက်ပြတဲ့ချိန်မှာကျမတို့မိသားစုတွေတနေရာပြီးတနေရာပေါ့နော်ဒီစစ်တပ်ကိုမကြိုက်ဘူးဆိုတဲ့အကြောင်းကိုကျမတို့ပြတယ်အမျိုးစုံနည်းနဲ့သူတို့ကိုကျမတို့ဆန္ဒတွေထွက်ပြတယ်စပြီးတော့ CDN တွေဝင်လာခဲ့တဲ့အချိန်မှာဒီရုံးဝင်းထဲမှာပေါ့နော်ကျမမျိုးသားပထမအဦးဆုံး CDN တယောက်အနေနဲ့တဦးစားဖြစ်လာတယ်အဲ့ဒီကနေပြီးတော့အမျိုးသားနေပြီးတော့ဒီရုံးဝင်းထဲမှာရှိတဲ့သူတွေကို CDN လောက်ပါဆိုပြီးတော့ကျမတို့စပြီးတော့သူတို့ကိုလှုံ့ဆော်တာပေါ့နော် CDN လောက်ပါဒီစစ်တပ်အာဏာကြာရှုံးဖို့တော့ကိုကျမတို့ဘယ်နည်းနဲ့မဆိုကျမတို့တိုက်ထုတ်ရမှာပဲကျမတို့ပထမကနေအမျိုးသားတယောက်ကနေပြီးတော့ကျမတို့အယောက်30ကျော်လောက်ကို CDN စရင် CRPH ကိုကျမတို့စပြီးတင်ခဲ့တယ်အမျိုးသားကလည်းဒီနိုင်ငံရေးအတိုင်းဝိုင်းတစ်ခုကနေပြီးတော့မွေးဖွားလာတဲ့သူဆိုတော့အဲ့လိုနာမည်လေးတွေထွက်လာတဲ့အချိန်မှာကျွန်တော်ကလှူနေတယ်ဒီနာမည်စီးရင်တွေကို CRPH ကိုပို့ပေးနေတယ်အမျိုးသားစန်နီစီတွေပေါ့ဒီ CDN သမားတွေကိုထောက်ကူဖြစ်အောင်လှူပေးနေရပေါ့သူတို့အားတအောင်ပေါ့2လပိုင်းကြော်ပေါ့2လပိုင်းလကုန်ကန်ဒီလောက်ကြတော့ကျမတို့ကိုစပြီးတော့ဒီဘယ်လိုပြောမလဲဆိုတော့လူကြီးတယောက်ကနေပဲကျမတို့စပြီးတတိပေးခဲ့တဲ့အမျိုးသားကိုဒါတွေလုပ်ဖို့အတွက်ကိုတော်ပြီးရပ်ဖို့တင်ပြီးဒီ2လပိုင်းလောက်ရှိနေပြီပေါ့နော်ဒါတွေကိုမလုပ်ပါနဲ့တော့ကျမတို့စပြီးတတိပေးခဲ့ကျမတို့ကသူ့တတိပေးမှုကိုကျမတို့ကလုံးဝကိုလက်မခံဘူးစပြီးဆန္ဒပြတယ်ထွက်ပြတယ်ကျမတို့ကူညီစရာရှိတဲ့ CDN တွေကိုကျမတို့ကူညီတယ်ဆန္ဒတွေပြတယ်အဲ့ဒီအချိန်မှာကျမတို့3လပိုင်း25ရက်နေ့ကျတော့အရုပ်ဝင်နေရပြီးတော့စစ်သားတွေပေါ့ကျမတို့အိမ်ရောက်လာပြီးတော့ကျမအမျိုးသားမေးတယ်ကျမအမျိုးသားမရှိဘူးကျမကဘာပြောချင်လို့လဲပေါ့နော်ကျမဘာပြောပေးရမလဲအလုပ်ကိစ္စနဲ့ကျမခီးထွက်သွားတယ်ဆိုပြီးတော့ကျမသူတို့ကိုပြောတယ်ပေါ့ဒါကိုသူတို့ကမယုံဘူးကျမတို့ခြံအောင်တွေကိုလှန်တယ်အိမ်ရောက်တွေကိုဓာတ်တံမီနဲ့ထိုးတယ်စာပဲစာတန်းတွေကိုလှန်လို့ရှာတယ်အဲ့ဒီချိန်မှာပဲဒီအုပ်ချုပ်ရေးမှုကနေပြီးတော့ကျမတို့လာလို့ရှိရင်လွတ်ပေးပါပေါ့ဘာမှမဟုတ်ဘူးစကားလေးအတိပေးစရာလေးရှိလို့ပေါ့နော်ကျွန်တော်တို့ဘာမှမလုပ်ပါဘူးအမျိုးသားရောက်ရင်ဒါကျွန်တော်တို့ရှိကိုရအောင်ပို့ပေးပါလို့ပြောကျမကဟုတ်ပြီနောက်နေ့မနေ့ကျရင်ကျမသူ့ကိုလွတ်ပေးလိုက်ပါမယ်ဆိုပြီးတော့ကျမဒီလိုပဲသူတို့ပြောခဲ့တယ်အမျိုးသားကိုကျမတနေ့ညမှာအမျိုးသားရှောင်နေရတာဆိုတော့အဲ့ဒီနေ့မနေ့ကျတော့ကျမသားရယ်ကျမသမီးရယ်ကျမတို့အဲ့ရနေပြီးတော့မျိုးသားနဲ့အတူတူကျမမိသားစု4ယောက်ပြီးဖုံးကျောင်းတနေရာကိုကျမတို့ရောက်ခဲ့တယ်ပြီးမှာပဲကျမတို့8လလောက်ထိကိုကျမတို့အဲ့မှာပဲဆရာတော်ကြီးရဲ့အဆွေမျိုးဆိုပြီးတော့ပဲကျမပုံအောင်ပြီးနေခဲ့တယ်ဆရာတော်ကြီးပြန်တော်မူတော့ကျမတို့ကိုကူညီပေးမဲ့သူမရှိတော့ဘူးပေါ့အဲ့ရနေပြီးတော့ကျမတို့ပြီးမှာမနေတော့ဘဲနဲ့ပြည်ကနေပြီးတော့ကျမတို့မြစ်သားကိုပြောင်းခဲ့တော့မြစ်သားအိမ်ကိုငှားတဲ့အချိန်မှာကျမတို့မှတ်ပုံနေနဲ့အဲ့ရတကောင်စည်းစစ်တဲ့အချိန်ကြီးရောက်နေတော့ကျမတို့တကောင်စည်းတိုင်ရတယ်ပေါ့ကျမတို့တကောင်စည်းတိုင်တဲ့အချိန်မှာအမျိုးသားကဝင်နှန်းဆိုတွေကပါနေတယ်အဲ့ရအုပ်ချုပ်ရေးမှုကမေးတယ်
ဝန်ထမ်းဖြစ်ပြီးတော့ဝန်ထမ်းသူပါပေါ့မသွားဘူးလားပေါ့ရုံးနေပါတယ်ကျမတို့ကသွားစရာမလိုဘူးဒီလိုပဲရတယ်လို့ပဲကျမတို့လည်းတမန်ကရှာကဖြေခဲ့လိုက်တယ်အဲ့ဒါကိုအချို့မှုကနေပြီးတော့မယုံကြည်ဘဲနဲ့ဒီအိမ်ရှင်ကိုသွားမေးတယ်အိမ်ရှင်ကိုမေးတော့အိမ်ရှင်ကလည်းမဟုတ်ပါဘူးဒါဝန်ထမ်းတွေပါကျမတို့အတိတွေကူညီထားတာပါလို့ပြောတော့အိမ်ရှင်ကပဲကျမတို့ညာရင်းချင်းဖုံးလက်ဆက်တယ်ဆက်ပြီးတော့ကျမတို့ကိုအမရေကျမတို့အချို့မှုကဒီလိုမေးနေပြီအမတို့ဘယ်လိုလုပ်မလဲဆိုတော့ကျမလည်းအဲ့ဒါနဲ့နေမယ်ကျမတို့မှာမလုံခြုံဘူးဆိုတဲ့စိတ်ကိုကျမတို့ခံစားလိုက်ရတယ်ကျမတို့ဘယ်နေရာကိုပဲတော်ကျမတို့လုံခြုံမှာမဟုတ်ဘူးအဲ့ဒါနဲ့ပဲကျမတို့မြန်မာပြည်ကနေပြီးတော့ကျမတို့နေဆက်တနေရာကိုသွားဖို့အတွက်ကိုကျမတို့မိသားစုဆုံးဖြတ်ချက်ချခဲ့တယ်ဘာအခက်အခဲဖြစ်လာလဲဆိုတော့ကျမတို့ဒီမြန်မာပြည်မှာနေရင်ကျမတို့အတွက်အသက်အန္တရာယ်စိုးရင်ရတယ်ကျမတို့မိသားစုအတွက်မလုံခြုံဘူးဒီမဲဆောက်မှာနေရတဲ့ဟာကြတော့ကျမတို့ခေါင်းပြောင်းအိတ်ကြတယ်ဒါပေမဲ့ကျမတို့စိတ်ကလည်းမလုံခြုံနေဘူးဒါပေမဲ့မြန်မာပြည်မှာတော့အသက်အန္တရာယ်ပေါ့ဒီမှာတော့ကျမတို့စိတ်ကမလုံခြုံနေဘူးကျမတို့ကဘာကြောင့်စိတ်မလုံခြုံဘူးလဲဆိုတော့ကျမတို့ကခိုးနေရတဲ့သူတွေဖြစ်တယ်ကျမတို့ကဒုက္ခတွေဖြစ်တယ်ကျမတို့ကိုအချိန်မရွေးဒီအိမ်ထဲကိုရဲတွေကဝင်ပြီးစစ်နိုင်တယ်ပြီးရင်ကျမတို့ဘယ်နေရာပဲသွားကျမတို့မှာကျမတို့ရဲဖမ်းတယ်ပြီးသွားရင်ဘာဖြစ်လဲဆိုတော့ကျမတို့တွေဒီပေါ့ကလေးတွေကအစပေါ့နော်လွတ်လက်မစော့ရဘူးလွတ်လက်နေထိုင်လို့အဆင်မပြေဘူးပေါ့ကလေးတွေဆိုသူများတွေနဲ့တန်းလို့သွားခြင်းနဲ့ကစားကွင်းတွေသွားခြင်းနဲ့စော့ခြင်းနဲ့သူတို့မှလည်းဒီခံစားချက်တွေကရှိနေရလေသွားလို့မှမရတာသွားရင်ရဲဖမ်းမှာကိုကလည်းရဲဖမ်းမှာဆိုတာရဲဖမ်းပြီဆိုတော့ကိုရီမှစုဆောင်စားရတဲ့ဟာတွေကပေးရပြီ3000 4000ဟိုကတ်မရှိပို့ဆိုပြီကတ်မရှိဘတ်1000ခွဲသူတို့ကဒါသူတို့ရဲ့ဗဇက်ဟိုမှာပဲတောင်းပြီအဲ့ချင်ကိုရီကဘာဖြစ်ပေးရတာပဲပေးပြီးပြီဆိုမှကိုရီနေရာကိုရီပြန်လာတာနောက်ဆုံးကျတော့ကျွန်မဘာအတိတရားရလာလဲဆိုတော့ကျမတို့စစ်တပ်ကိုမကြိုက်လို့ကျမတို့ဒီစစ်အာဏာရှင်ကိုမကြိုက်လို့ကျမတို့ဒီဟိုပေါ့ဆန္ဒပြခဲ့တာပေါ့နော်သူကျမတို့ဒီဘက်ကိုရောက်လာတဲ့အချိန်မှာလဲအဲ့ဒီစိတ်တစ်ခုတည်းနဲ့ပဲဒီစစ်အာဏာရှင်ကြာဆုံးဖို့တစ်ခုတည်းအတွက်နဲ့ပဲကျမတို့ရက်တည်တယ်ဒုက္ခတွေကတော့အများကြီးပဲရဲကက်ဆိုတဲ့ဟာကိုလုပ်ရတယ်ရဲကက်ဆိုတာလဲကျမတို့မှာတစ်လကို300ပေးရတယ်တစ်လ300ဆိုတာလဲကျမတို့ဟိုပါပေါ့မိသားစု4ယောက်အတွက်ဆိုတော်တော်ခက်ခဲတယ်ကျမအမျိုးသားအတွက်ပါဆိုလို့ရှိရင်တစ်လ600တော်တော်ကိုခက်ခဲတယ်အဲ့ကြတော့ကျမအမျိုးသားကိုကျမရဲကက်မလုပ်ခိုင်းဘူးကျမပဲလုပ်တယ်သူဒုက္ခတွေကတော့လူတိုင်းကတော့အများကြီးပဲရှိတယ်ဒါပေမဲ့အဲ့အချိန်မှာဘာရက်တည်လဲကျမမှာသားသမီး2ယောက်ရှိတဲ့အတွက်ကြောင့်မလို့ပို့ပြီးတော့အိမ်လာကားတွေရေဘိုးတွေမီးဘိုးတွေအများကြီးပဲပေါ့သူများနိုင်ငံမှာနေပြီဆိုတဲ့ဟိုကကုန်ချစိတ်တွေများတယ်အဲ့ဒီအတွက်ကြောင့်မို့ကျမအလုပ်လုပ်ရမယ်ဆိုတဲ့မိခင်တယောက်အနေနဲ့ကျမဒီလိုပေါ့ရဲကက်လေးလုပ်ပြီးကျမဒီမဲဆောက်ဈေးမှာဟင်းသူများဈေးမှာဝယ်ပေးတယ်ဟင်းချက်တယ်ကျမတက်ဆွမ်းနဲ့ကျမရဲ့ဒီအိမ်ရှင်မဟင်းချက်တဲ့ပညာလေးနဲ့ပဲကျမအခုကလေးတွေရောကျမမိသားစုရောဒါနဲ့ကျမရက်တည်နေပါတယ်ဟိုပေါ့မြန်မာနိုင်ငံတော့အများဆုံးကောင်းကျင်နေဘယ်အချိန်မှကောင်းပြီးတော့ဒီလိုလွတ်လက်စိတ်အေးနဲ့နေရမလဲဆိုပြီးတော့အရင်လိုမျိုးပေါ့နော်အမေစုလက်ထက်ကိုပြန်ပြီးရောက်ချင်ပြီအမေစုလက်ထက်မှာဆိုဘာပဲဖြစ်ဒီမိသားစုလည်းအေးချမ်းတယ်ဝင်နှမ်းရတဲ့ပတ်စံနဲ့လည်းအေးချမ်းဖြတ်တန်းတယ်ပေါ့နော်ဒီလိုအာနာသိမ့်ပြီးနောက်ပိုင်းကိုအဲ့လိုလုပ်လိုက်တာ哦
စိတ်ထဲမှာအခုချိန်ဒီလည်းခံပြင်းနေတော့မယ်အခုချိန်ဒီလည်းမကျေနပ်နိုင်သေးဘူးအဲ့လိုတွေပြန်ပြောရင်အဲ့ဒီအာနာသိမ့်ပြီးဆန္ဒပြတဲ့အချိန်စိတ်တွေပြန်ရောက်သွားပြီးတော့ရန်ခံစားချက်တွေရန်များလာတယ်